ခရက်များပင်လယ်ရေကိုလက်ညှိုးနဲ့ထိလိုက်တော့ဟီရိုရှိမားမှာငလျင်တစ်ချက်ခုန်သွားတယ်။တစ်ချိန်တည်းမှာပဲတမင်ပြိုရဲ့နှုတ်ရည်ဟာနှင်းစီဖြူတွေဖြစ်သွားတယ်။ကြားထင်းရဲ့သွေးဟာကလေးတစ်ယောက်ရဲ့သေးဖြစ်သွားတယ်။စကိတ်တစည်းနဲ့တေလီမလီမီးပွိုင်ပြီးတော့ကားကောင်းကန်ကဗုဒ္ဓရဲ့စတိတ်ကာဟာထခုန်တယ်။ဒုံမျိုးရဲ့တင်းကြိုင်းပေါ်မှာတော့လက်ဟာထိန်ထိန်ကိုတာလို့ဖို့အချစ်ရဲ့ထင်းထင်းရှားရှားပြောက်ွယ်သွားတဲ့မေယိုတွေမနက်မှနေ့လယ်မှညမှကျိုးနေတဲ့သွားတွေများလုံးတော့ကြွက်တရာအလုရှုပ်ကုန်တယ်ထောင်နံ10နှစ်ချပြီးအပြန်လမ်းမှာကားတိုက်တည်ဆုံးသွားတဲ့တရားသူကြီးအများဝိုင်းပြီးချီးမြှောက်ပေမဲ့မမြောက်လာတာကသူ့အသက်ဇီဝနဲ့နှက်ခတ်တနည်းမှာသွားအိတ်နေကြတယ်အဖူးအောက်မှာရှိနေတဲ့အညွန့်ဟာရန်ရွယ်လို့ပုတ်ရဟန်းမင်းကြီးထုတ်ထားတဲ့ဥပဒေဟာဒီမိုကရေစီစည်းကြောင်းနဲ့ညှောပါသွားတယ်သမရအိမ်တော်မှာအလုရှုပ်နေတဲ့စဖုံမူဟာသူ့လက်ကိုထဲ့သွင်းချက်ပြုတ်လိုက်တယ်။သမရဟာလက်မြင်ပြီးလို့ကြွေးကြော်ရင်းတရားမရှိပဲဖျားတဆူကိုထတ်တယ်။အဲ့ဒါဟာလှုပ်ခတ်မှုတစ်ခုမှပြိုပြတ်သွားတာပေါ့ကွယ်။ကလေးစည်းတန်းဟာငါတို့ရောက်လာမှကျိုးပြတ်သွားတယ်။အဲ့ပုံရိပ်ကပဲတချို့တွေကိုငိုစေတယ်။သူ့လက်ကမြားတစ်ချောင်းမှတက်တူဟာတန်လိုက်အိမ်မြောင်ပဲ။အမြဲတမ်းအရက်တနေရာပဲညှုံပြတယ်။တူတူပုံနဲ့ဆော့ရင်တစ်ပင်မော်တက်ပုံတဲ့ကလေးကိုဘယ်တော့မှပြန်ရှာမတွေ့ခဲ့ဘူး။တချို့အရာတွေကမျက်ရည်နဲ့စပြီးမျက်ရည်နဲ့ပဲဆုံးတယ်။ဂျားကလာမှလည်းမျက်ရည်မပါတဲ့ငိုတန်းကိုရှာရင်ပေါ့။တတဲတဲ့ကြားရတဲ့တရားတန်ဟာတပိုင်းတစားမှုငါတို့ဟာမလွတ်မြောက်ခဲ့ရဘူး။ဆက်ဝိုင်းလို့ဖြောင့်မတ်ရင်တန်နေရာကိုတပတ်ပတ်ခဲ့ရပြန်တယ်။နေအောင်ကြောင့်မြင်မြင်သမျှဟာဝေဝေဝါးဝါးအရေးချင်းထိခတ်မိတော့ပြစ်သွားတဲ့မိုးကြိုးဟာရွာထိပ်ကဇေဒီပေါ်မှာတလက်လက်ထလို့ကြုံကြိုက်မှုဟာတစ္ဆာတရားကိုအာခံသွားတယ်။အမှန်တရားဟာတိတ်မမှန်တော့ဇေဒီကိုထိမှန်သွားတာဟာလည်းမဆန်းပါဘူး။ပြာကလည်းပြာ၊နိဗ္ဗာန်ကလည်းနိဗ္ဗာန်ပဲပေါ့ကွယ်။နင်းနေညံ့ညားဟာလည်းအာသာဖြေဖို့လောက်ပဲအတုံးဝင်တော့တယ်လို့မျိုး။ကျေးဇူးတော်နေမရောက်မီဘေးမဲ့ပေးထားတဲ့ကြက်စင်စင်းရဲသားရဲ့ဟင်းအိုးတွေရောက်သွားတာဟာလည်းမဆန်းတော့ပါဘူးအချစ်ရဲ့။တိမ်တိုက်တွေဟာကြွက်တွေကိုဖမ်းဆီးဖို့မိုးရွာချလိုက်တယ်။တမုတ်တရာရဲ့အံဘက်ကိုငါးရီယာမစားဘူး။လက်ထင်မှာကပ်နေတဲ့ပလတ်စတာဟာနာကျင်မှုကိုရည်ညွှန်းတဲ့ဂိမ်းဖြစ်တယ်။အိမ်မက်ကလန့်လို့လာပေမဲ့နှလုံးသားဟာထမလာဘူး။လူတီတယောက်ရဲ့ရှင်ဂိမ်းဟာမြေပေါ်မှာဖုတ်လူနေတယ်။အစင်သစ်ဖြစ်နေတဲ့ရေဟာလည်းညှိစို့လို့အပုံနံ့ရမှအလောင်းကိုမြင်လိုက်ရတယ်လို့ပဲ။အမျှဝေသူမရှိတဲ့ဇာပနာတစ်ခုဖြစ်ခဲ့တယ်။သားအလက်ကိုစုံမဖို့ခဲထားတဲ့အားဟာအငယ်မလေးကြောပေါ်ကဒဏ်ရာဖြစ်သွားတယ်။ပောက်ကွဲထွက်လာတဲ့အတန်ရဲ့ဒုတိယမြောက်လှိုင်းမှာပဲနဇီဟာလည်းပြက်စီးသွားတော့တယ်။ဘေကစရမယ်မှမသိပဲစလိုက်တဲ့အဆဟာမြောက်တကောင်ဖြစ်သွားတယ်။အရေးဆိုတာအသေးစား6လက်မှုပဲ။မတို့မှမြင်တွေ့ခဲ့ရကြောက်ခဲ့ရဥစဉ်တစ်ပါးရဲ့အရေးကိုရှောင်ပေးတာဟာရိုတီတမှုဖြစ်ပြီးလူငယ်တွေရဲ့အရေးကိုထကြမခွာလိုက်ပြီးမိပုံရှို့တာဟာယဉ်ကျေးမှုဖြစ်တယ်။အဲ့ပြပေါ်မှာဘဲကြောင်ငါးမှမစင်တက်မစွန့်ဘူး။ပြတွေကိုထက်ပြလို့ထွက်ကြလာတဲ့အဆိုင်အခဲတွေဟာပင်လယ်ရဲ့ကြော်ယိုရေတောက်မြစ်ကိုဖြတ်ခနဲအလီးခံရလို့ပိန်လီသွားတဲ့လူငယ်တွေအသက်သွေးကြောမှာတော့ပလတ်စတာကိုစီနေခက်ကြဲကြဲရိုက်ထားတဲ့ပြင်းညောင်းကြကထွက်လာတဲ့အလင်းမြူရင်နဲ့ပိတ်နေလို့မမြင်ရတဲ့ငါတို့ရဲ့တကောင်ရံများလင်းနမှုဟာမြစ်ထဲကကြောက်ခဲလို့ပလင်းဟာရေပြည့်မှကျမ်းမြင်ကိုထိသလိုမျိုးနောက်ွယ်ကလက်တွေကိုဘယ်နဲ့တကြားကမှလိမ်မချိုးခဲ့ဘူးကုတ်ချစ်ကြအသားစားတွေပါလွာကြအမီးပါဇက်ကချုံမိုင်မိုင်လို့အော်ရင်ဖွင့်လိုက်ပိတ်လိုက်လို့ရတဲ့မရွေးရဲ့လက်ချောင်းများနက်ကြီးတဲ့နက်ကြီးတဲ့နဲ့တကယ်တော့ခက်သေးသေးအယုတ်ကလေးပါပဲအချစ်ရဲ့သူ့အုံနောက်ကိုဖောက်ကြည့်တော့မတို့မြင်ခဲ့ရတာမိโกများစစ်သားများမရိမှုများကံဆောင်မှာဖားမကောက်နိုင်တော့လို့ပတ်ကြားအပ်ထဲတွန်ချလိုက်တဲ့မိခင်တယောက်ရဲ့မျက်ရည်ဟာတမုတ်တရားအလွာကြားကခြားရတဲ့အထက်များမင်္ဂလာပါဆိုတဲ့နှုတ်ဆက်တန်ဟာလူခေါင်ခေါင်ကြီးအေးဆက်သေးဆုံးအိမ်ပေါက်ဆွေးတွားရတဲ့အပြတ်မလေးတိုက်ခဲတဲ့တွားရိုက်စီပေါင်းစုံဟာကရိယာပေါ်မှာကန့်ညိလို့စိတ်စားနံတွေကြောင့်ပျက်စီးခဲ့ရတဲ့သူ့ဘဝကိုတားချော့တည်းအဖြစ်ပြောင်းလဲအသုံးပြုလိုက်တယ်မျက်ရည်ဟာငံမိမဲ့ပလုတ်ကျင်းရမှာတော့သူဟာအရသာတွေ့ခဲ့ရှာတယ်ခဏပဲတွေ့ခဲ့တဲ့ငှက်တကောင်ဟာ
လောင်ချိုက်ထဲရောက်သွားတာပဲချစ်လို့ရလေသူလဲမပြန်နိုင်ကိုလဲမခံနိုင်လောင်ပြီဟဲ့ဆိုရင်အားလုံးဟာငြိမ်းပစ်လိုက်ဖို့အစင်တဲ့မလောင်ချင်းလောင်ရင်နဲ့လောင်ရတာဟာပြကြသွားရုံကလဲပြီးဘာမှဖြစ်မလာဘူးစီးနှခုကြားကချားထတဲ့မြင်းဟာကောက်လာဖြောက်လာဂျမဘုံကသာမြေတင်းနှံ့ကိုမရခဲ့ဘူးရွေးလျားမှုရဲ့ပထမစီးချက်မှာကြောက်ရွံ့ဖြစ်သွားရတဲ့ဖြစ်မှုပြက်မှုများတတ်မှတ်ခြင်းဆိုတာတစ်ဖက်လက်နဲ့ကန့်တက်လိုက်ခြင်းပဲမဟုတ်လားလင်းဝင်းမှုမရှိလို့ကို့မှာလှမ်းလှမ်းကြည့်ရတခိုးလာကို့မှာရှိတဲ့ကိုမပိုင်တဲ့အရာတွေကိုတိတ်တိတ်လေးတယ်ဆောင်ထွက်ပြေးသွားရောမှာသူမခိုးခဲ့ပါဘူးကြောင်ပြူလေးကိုအိပ်ရတဲ့ခေါ်တိတ်တော့ကြောင်ဝါလေးကဘာမှမဖြစ်ခဲ့ပါဘူးသူတို့နှစ်ယောက်တက်ပွဲဟာလေကြောင်ပြူလေးစိတ်ကြည်ဝင်မှုကြောင့်ဆိုလို့တေခဲ့ရမတိမရှင်ဖြစ်ခဲ့ရရင်မဆိုင်ခြင်းလို့နောက်ဆုတ်လိုက်တဲ့နေ့မှာပဲခြေထောက်ဟာပြတ်သွားတော့တာပဲမိနီတွေ့လို့ဖြတ်မဝင်ခဲ့ရတဲ့လမ်းဟာဒီနေ့အထိရှိတယ်ဒီနေ့အထိရှိတယ်အဲ့အချိန်အဲ့နေရာရောက်ရင်မိရလည်းအမြဲနေတာပဲခရက်များကတော့တန်လျက်လိုလက်လက်ထစေဖို့အခြေရမြို့မော